ရခိုင်ပြည်နယ်စောင့်တော်မြို့နယ်တင်းမကျေးရွာနေရှိရတက်ဂိတ်တွင်ယမန်နေဖေဖော်ဝါရီလ၂၀ရက်ကမိုင်းတလုံးပောက်ကွဲ၍စစ်ကောင်စီတပ်သားနှုတ်သေဆုံးသွားကြောင်းအနီးနားရှိဒေသခံများထံမှသိရပါသည်။သေဆုံးသွားသည့်စစ်ကောင်စီတပ်သားနှုတ်မှာတင်းမကျေးရွာရှိတောင်ဖြူတောင်တိုင်းတပ်ဆွဲနေထိုင်ကြသည့်တပ်ဖွဲ့ဝင်များဖြစ်ကြပြီးတော့ယမန်နေနေလယ်ပိုင်းချိန်ခံကရတက်ဂိတ်သို့ဆင်းကြစဉ် မိုင်းပေါက်ကွဲခြင်းဖြစ်သည်ဟုလုံခြုံရေးအမည်မဖော်လိုသည့်ဒေသခံတအူးကအေရီတိုင်းစ်ကိုပြောပါရယ်သူတို့မှတင်းမရွာကန်နာမှာရတက်ဂိတ်ခုလှုပ်ထားတာရှိပါတယ်ဇက်တွေပါရင်းနဲ့ရိတ်ခါလာပို့ရင်ကန်ကတ်လို့ရအောင်လှုပ်ထားတာပေါ့တောင်ဖြူတောင်းကစစ်သားတွေကအမြဲလိုလိုဆင်းလိုက်တက်လိုက်လုပ်နေကြတယ်မင်းညာကလေးကသူတို့တစ်ဖွဲ့ကရိတ်ခါရီဆင်းယူကြလာတော့မသိပါဘူးညနေကြတော့မှနှစ်ယောက်လုံးကချုံ
ပြီးတော့နောက်တလောင်းကိုရိတ်ခါလာပေါ်တဲ့ဇက်ရရင်ဖြင့်ကြောက်တော်ခြေဆိုင်စာခါကကိုဖက်တို့ယူဆောင်သွားကြောင်းလဲမျက်မြင်များပြောဆိုကြရတရားပါတယ်သူတို့မှာကရေလန်းချောင်းကနေရန်သူတွေလာမှာဆိုလို့ကံပပလဲမိုင်းထောင်ထားတာအဲ့ဒါကိုတည့်ရသူရှိတယ်လို့မတည့်ရသူတွေလည်းရှိမှာပေါ့မိမေရောနဲ့သွားမိရကနေသူတို့ထောင်ထားတဲ့မိုင်းကိုသူတို့နေမိတော့တေးကြလာပါ တို့လောင်းကိုတင်ယူသွားတာကတလောင်းနဲ့ဆိုတော့နောက်တလောင်းကဒီနေရာမှာပဲမြှောက်ပါဖို့ဟူနောက်ထပ်ဒေသခံတအူးကပြောပါရယ်ပြီးခဲ့တဲ့2029မတ်လတွင်ကတင်မကျေးရွာနီးစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေရိုးတိုက်ပွဲဖြစ်ပွားခဲ့မှုကြောင့်စစ်ကောင်စီတပ်သားများကအင်ဂျင်စုစုပေါင်း650ကျော်ရှိတဲ့နဲ့တရာ36ကိုမီရှိုဖျက်ဆီးခဲ့ပြီးရာသူရာသားများမှလည်းဘေးလွတ်ရာသို့စစ်ဘေးတင်ဆောင်လာခဲ့ရပါတယ
ကျွေးတရိစံတို့လည်းတက်ပြတ်စားတောက်ပြီးတော့မိမလောင်မဲကျန်နေခဲ့သည့်နေအများမှာပစ္စည်းများကိုလည်းဖြုတ်ဖြတ်ခံယူဆောင်နေကြကြောင်းလည်းဒေသခံတွေများထံမှသိရပါတယ်ဆက်လက်တင်ဆက်ပေးမယ်သတင်းကြောင်းရာကတော့ဟောက်ခေါင်စီဒီအက်ဖ်ထံစစ်ကောင်စီတပ်သားနှစ်ဦးလက်နက်ခဲများနဲ့အတူအလင်းဝင်ခဲ့တဲ့အတွက်တအူးကို လင်းဝင်လာတဲ့စစ်ကောင်စီတပ်သားနှစ်ဦးအားစုချင်းဝင်များပေးအခါလုံခြုံသောနေရာရောက်ရှိသည့်အထိတာဝန်ယူထားသည်ဟုယမန်နေ့ဖေဖော်ဝါရီလ20ရက်နေ့ကစီဒီအက်ဟောက်ခေါင်ကသတင်းထုတ်ပြန်ခဲ့ပါတယ်။ကန္တလန်မြို့ရှိအမှတ်2/6စစ်ကောင်စီတရင်တွင်တာဝန်ထမ်းဆောင်နေသောအဆိုပါစစ်ကောင်စီတပ်သားနှစ်ဦးကစစ်ကောင်စီလက်အောက်မှဆက်လက်တာဝန်ထမ်းဆောင်လိုခြင်းမရှိတာကြောင့်ရေဦးတော်လိုင်းရင် ပြည်သူများနဲ့အတူပူးပေါင်းပါဝင်လို့တဲ့အတွက်အလင်းဝင်ရောက်လာခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စီဒီဟာဟောက်ခါထံသို့အလင်းဝင်ရောက်လာသောစစ်ကောင်စီတပ်သားနှစ်ဦးသည်MA3 လက်နက်တလက် MA1 လက်နက်တလက်စီစံ642ခုနှစ်ဆယ်လေးတောင်ဂျီကတ်ကိုကူလက်ပစ်ပုံးလေးလုံး60မမဘုံဒီ3လုံးနဲ့အခြားခရမ်းပစ္စည်းများနဲ့အတူအလင်းဝင်လာခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။စီရန်ပြုလုပ
ဒီနေ့ကတော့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 
သက်တွေအတွက်ကျမတို့ရဲ့ Daily TV Channel ကနေခလို့စိတ်ဝင်စားပွဲရကောင်းတဲ့သတင်းကြောင်းရမျိုးစုံကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဆောင်မြောက်အားပေးဖို့ကိုလည်းမြတ်တမ်းရခံပါတယ်။ဒီရှိပါတဲ့ကြားရင်ပရိသတ်များအားလုံးလည်းတာယာရေးချက်နဲ့နေ့လေးတွေကိုစင်တာရပိုင်ဆိုင်နိုင်ကြပါစေရှင်။